ညီမလေးမာယူချစ်စရာတစ်ခုပေးမယ်ဟုတ်ချွတ်ပြီးတော့ကာလာပြန်ဆိုးခြင်းလားဒါမှမဟုတ်ရင်ကရုံးတုံးခြင်းလားချွတ်ပြီးပဲကာလာပြန်ဆိုးခြင်းမင်္ဂလာပါညီမလေးမင်္ဂလာပါဒီနေ့ဆိုရင်ဘယ်လိုမျိုးလေးချင်းချင်းလဲကာလာပြန်ဆိုးခြင်းလေကာလာပြန်ဆိုးခြင်းလေစပင်းအရင်တော့ဘာရောက်ခါသေးရလဲအရှင်ကချွတ်ထားတဲ့ခင်းကိုဆိုးတာပြီးတော့ April လောက်ကအမဲပြန်ဆိုးလိုက်တယ်ညီမလေးမာယူချစ်စရာတစ်ခုပေးမယ်ဟုတ်ချွတ်ပြီးတော့ကာလာပြန်ဆိုးခြင်းလားဒါမှမဟုတ်ရင်ကရုံးတုံးခြင်းလားချွတ်ပြီးပဲကာလာပြန်ဆိုးခြင်းတခုကြီးရလေမင်းကအမေဆိုတော့ဆိုတော့မအိမ်ဆုံးချွတ်ကြည့်ရမှာကွာတိလားချွတ်ပြီးတော့မှဘာကာလာရမလဲဆိုတော့ပြောယူမယ်ရတယ်မလားရတယ်ဒီစပင်းညောင်းမလားစပင်းညက်မယ်လေးရလေးပြန်ညက်လေးရပုံစံလေးညက်မယ်โอเคစလိုက်ကြမယ်နော်